ုံးဓမ္မယုံလို့တော့ဝိသင်းလို့စုပေါင်းကျင်းပါတော့ဓမ္မယုံဒီဓမ္မတဏလုံးလုံး56ရောက်ဤဇနုပြေအိမ်မှန်ဓမ္မပူဇာသဘင်နဲ့ဟောကြားတော်ဝေဒနာကုတော်ရဲ့တိရံမတုအမိရှိသောခန္ဓာဉာဏ်ရောက်ဝိပဿနာတို့ပြေရတော်ဝေဒနာကုတော်ရဲ့တိရံမတုပါတဲ့တော်အဲ့ဒီတရားလေးများကြားရအောင်ကျုံးပြီးမိတ်တေးရဲ့ဆက်ဆိုတယ်မပါဘူးပေါ့အဲ့ဒီတရားလေးနားပြီးတော့ဒီတရားနိုင်ဘုရားပေါ့တရားဝဲလို့ရှင်ကတော့ဘုရင်တဲ့ပေါ့ဥစာလေးတော်ရင်မိသားစုအမတ်ဆောက်တဲ့ရှင်ကုန်လန်ညီလေးတို့ရောက်ရောက်ပဲအဲ့လိုရှင်တဲ့ဘုရားဝဲတဲ့ပါလာလို့သတို့ရဲ့အာဘုရားရာပါဝနာလာတဲ့အဲ့ဒါမှလေးတော့ဘယ်တော့မှမသိဘူးသိလားကိုရင်ကဘုရင်ရဲ့ရာဇဂံမှာအဲ့ဒီကြောင်းပါတယ်တရားမိသားစုတို့ကြတယ်နော်မကူမှန်းလေးပါဘယ်လိုပဲပေါ့ဘောဓဘာသာအိန္ဒိယအနေနဲ့ရောက်ရှိတဲ့တယောက်ကသာမီတယောက်ကဘုတို့တယ်ဆောသာပင်တော့ဘုရင်ကဘုရားရဏံကိသာမီဓမ္မရဏံကိသာမီဆိုတော့ဘုတို့ကတမျိုးချင်းနဲ့ဩဘုန်းကြီးတွေသောသာပင်တရားရဲ့နာမည်ဖြစ်တရားဟောတဲ့ဘုရားလေးသောသာပင်နော်အဲ့မှာပြဿနာတက်တာဘုန်းကြီးရေးစာလေးကိုဆိုပြီးတော့ဘုရားလည်းမဆိုဘူးလေဒေါသဖြစ်ချက်တယ်ဘုရားဆိုတော့ဘုန်းကြီးဘုသူဆိုလေးဆိုတော့အရှင်ဘုရားကြည့်လို့စမ်းပါရဲ့ကိုဆုံးကတ္တာသာမုဘုန်းကြီးကဘုရားကတ္တာလေဘုန်းကြီးကလည်းတက်တယ်ဒီလိုဆင်းကြလိုက်ပါလားဘုန်းကြီးလည်းတောက်တဲ့ဆုံးမကတ္တာဆိုလို့ရှင်းမပြဘူးတရားနာဘုန်းကြီးအောင်ဆိုပေးတယ်ဘုရားတရားနဲ့ကျုပ်တို့ဓမ္မတရားနဲ့ကျုပ်တို့ဆိုတော့တော့ဆရာဘုရင်နဲ့ကဥစ္စာမီတို့ညီလာလို့မလို့ပါဘူးเนาะအဲဒါတတိယပါတယ်เนาะကဲတော့ဥစ္စာမီရဲ့တရားဝစာပေါ်အောင်ဒီကအပြည့်အစုံဖြစ်တာဥစ္စာမီကနေပြောသွားတယ်ကံကျင်လေးတရားကအလိုဘုပ္ပန္နတရားဆိုတဲ့နည်းဉာဏ်လို့တဲ့ပုဂ္ဂိုလ်များပိုင်းရဲ့ဒီခံမှာနောက်တဲ့ဉာဏ်ရှင်းပါလိမ့်မယ်ဘုရားဝိပဿနာတရားဟောပေးနေတာသူတို့ပြေသာကဉာဏ်တို့ရဲ့အားလုံးတို့ရဲ့တရားဟောတာပေါ့။နောက်တဲ့အခြေအစီအစဉ်ကသာနိုင်ပူပေါင်းနေသူတို့အားချက်စရာပြောရသည်။ဉာဏ်တို့ရဲ့ပုဂ္ဂိုလ်များအခုလိုနည်းနည်းတရားကိုနားရတဲ့အခါမှာအားချက်စရာပြောရခြင်း။ညာကောင်ပြည့်တဲ့ဆိုတော့ကိုနားလည်အောင်ခေတ္တဘုရားတောင်းဖို့ကမဟာဘုရားကြားလာရင်မရှိဘူးလား။အဲ့ဒီကြာကဝတ်တဲ့ကောင်လို့ရောမင်းရင်းပြတတ်ပါလေပုံလေးတော့ပုံရှိတယ်အဲ့ဒီပုံလေးကပုံနာမလေးကသူ့မျိုးသားကိုအမြင်ကြည့်ပြတဲ့ပုံလေးပုံနာကြီးကသမင်းစားတဲ့ပုံလေးဘုရားကအိတ်ရှိမှဆွန့်ရက်တဲ့ပုံလေးတွေ့ရမလားရှိတယ်အောက်မှာရည်ရဲ့ပိဆက်ကတရားကပုံနာမိသားစုအကြောင်းစာရည်ရဲ့ပါအဲ့ဒီကြောင့်ပြောပြရှိတယ်အဲ့ကြောင့်ဟာဝိပဿနာနားရဲ့အတွက်ကောင်းကျိုးရတဲ့ဘုံလို့ဆိုမှာမဟုတ်ဘူး။ဒီလိုကတော့ပင်သက်သာတဲ့သာဆိုတာသူကသာအောင်းနေအဝန်းအားကြောင့်အဲဒါမျိုးတွေ့ရတယ်။စမအုပ်ပေါ်တော့ကောင်းဘူး၊ကျေကျူးကတော့ခေါ်ပေါ်လို့ဒီကူအဝန်းအားကြောင့်အဲဒါတို့လိုပြဿနာကြရတာ။တင်းတော့သူကလည်းမင်းစားနေတယ်၊သူတို့သမီးကရေခတ်ပြီးတော့တရားနဲ့စောင့်နေတယ်။ဒီချိန်မှာဘုရားဆောင်းတန်ကြွလာတော့သူတို့သမီးကဟိုလမ်းကိုကြည့်နေတာသူတကားကအိမ်ဘက်ကိုကြည့်လာဆိုတကားမမြင်ဘူးတကားကမြင်တယ်အဲ့တော့တကားကသူ့ရဲ့တကားသူ့ရဲ့တကားတရားအောင်းလာပြီးတော့ဟောဘုရားဆုံးလာကြတယ်မြင်တော့ဒီလူကြီးကလောတော့ပါလေအဲ့လိုလောင်းနေတော့ဆုံးနေရင်မလားအထက်ရှိရမှာလို့ဆိုတယ်အဲ့တော့ဒီဘုရားကိုငါအမှုရမ်းနဲ့ကတော့ဆုံးလောင်းမယ်ဆိုလို့မြင်ကျန်ကောင်းတယ်ပြေးလာကောင်းလေးခါပြလိုက်အရှင်ဘုရားဘိုးတော်ဒီကဆုံးမလာဘူးပေါ့နော်ဒါလိုဆိုရတယ်ကွာဒီရုပ်တုံကတော့ကိုမြတ်ပါဗျာလေးခက်ကြီးကြီးပဲပြန်ကောင်းရရတယ်မရမချင်းမကြွားဘူးဒီကလို့ရတာဒီလိုအချိန်မှာဘုရားကလည်းအားလာဖို့ဘူးအဲ့လိုမလို့ရင်ဒီလိုတရားမရမှာဆိုလို့သူ့လင်ညာတွေကလောကနာကဒီမဲ့တန်ပြပါတယ်မြတ်ပါဗျာတရားဟောရင်နာမ်ကြီးတော့အဲ့ရအမျိုးသမီးကလေအားရပါရဲ့ရှင်ကြီးရေကြီးတော်ပြောပြတယ်ဒီမှာလို့နေရလဲဆိုတော့ကိုမဘုရားကြွားလို့ဆိုတော့ဘောင်းစစောကပြောလို့ဆိုတာလေသူစားမိသားတွန်းတိုင်းပါသွားတယ်ခမရဘုရားက
ာချမ်းသာရှိသူစာရိတ္တပုဂ္ဂိုလ်နဲ့ဆက်ကနေတော့ဒီလိုသူ့ဘုရားမှာစာချင်တာအခုတော့ဒီလိုဒီပုဂ္ဂိုလ်နဲ့မှာရှင်နေတဲ့ရှင်နေတဲ့ရှိရတယ်သူ့လုံးရတာအဲဒီမှာဘုရားတို့ယဉ်နှံ့နေပေါ့မာနတက်တဲ့ယဉ်နှံ့နေဒီစကားလေးနားထောင်ကြတယ်တချို့ကလေဘုန်းကြီးကြီးကတော့တိတ်မာနာရှိကြတယ်တကယ်တော့ဘုန်းကြီးကြီးကတော့မာနာကြီးတာအယူထတာပါဘုန်းကြီးကတော့ဘိုးဘဆိုတာမမှမရှိပါဘူးသံတန်နိုင်ကြောင့်သိတဲ့ပါစာတရားဓမ္မရှုတာပါ။အဲဒါဘုန်းကြီးကလည်းမာနတက်တာသိပြီးတော့ဆက်ဆရာကောင်းတယ်။ကိုကြီးစီတခုမှလည်းပေါ့။ကိုကြီးဘုရားကငါတို့ယဟန်နေဆိုတာဘုရားကိုလည်းယဟန်လို့တော်ပါလေ။ငါတို့ယဟန်နေဆိုတာပြိတ္တာနေကြွပါလေ။တရားဓမ္မပြိတ္တာတွေကကိုသူများတွေ့တာစားပြီးတော့ငါတို့လည်းတရားဓမ္မတို့တော့စားတယ်။ပြီးတော့အဲ့ဒီအင်းကြောင့်လည်းရှုကောင်းတယ်။အဲ့မှာလေဘုရားကုသမိတ်ဘာသာကျမ်းလိုလိုက်တယ်။ပြီးတော့မေးတယ်။အဲ့ဆောင်ဘုရားအရှင်ဘုရားတို့သာသာများကိုဒိဋ္ဌုဒိဋ္ဌုယဟန်ယံလို့ခေါ်တယ်။ဘာလို့ခေါ်တာလဲ။ဘုရားအရှင်မာကျင်သာသာတွေကိုယဟန်ကုသတိဒိဋ္ဌုအစရှိတဲ့အဲ့ဒီပေါ့နော်။ဟုတ်ပြီ။သုံးတဲ့ဘောခန္ဓာတွေကိုနော်။ချင်းရဲ့တို့တရားနဲ့ရှုတတ်လို့ယဟန်လို့ခေါ်တာ။ခိသက်တော်ဘုရားသရဝတိခြင်းလေးဝိညာဉ်ရောဝိညာဉ်ကိုရှင်းလိုက်တာ။ဟောယုံနာခန္ဓာသံဃာကြီးကိုဆင်းရဲလို့ထူတယ်လို့ဒိဉ္စလို့ထူတယ်လို့ကြောက်ကြလို့ထူတယ်လို့ယဟန်လို့ခေါ်တယ်၊ဒိဉ္စလို့ခေါ်တယ်လည်းခေါ်တယ်လို့ဟောတရားနဲ့ဆုံးရောပြင်းများနေရလို့သုံးမဲ့သုံးကိုရပြီးတော့အနာဂတ်ကြည့်တယ်။မသက်တာဘူးလား။သက်ပါဘူး။ဒီကအကျိုးအကြောင်းလို့ပြောလို့ထူရတာ။ဘုရားဒီဘဝတော့အဲ့ဒီယုံနာဆိုတဲ့ဝိပဿနာအတန်လေးကိုတရားနာဖို့လေအဲ့လိုနာဖို့ရောဒီဘဝမှာရည်စမ်းယုံနာဆိုတဲ့အတန်လေးနာဖို့တဲ့ဓမ္မတော်နာဖို့လိုတာဟောသစ္စာပြရဲ့ဇာတော်ကြအဆုံးမှာအနာဂတ်ဒီမသွားဘူးလားသွားပါပါဘုရားတဲ့ကျွန်တော်အခုဉာဏ်ထုတ်ရဲ့ယောဂညာပါရည်လေစိတ်မပြည့်နဲ့နော်နာလိုက်ကြအခုနာမလို့လေအနည်းငယ်တော့နားလည်းပါပဲအဲ့တော့အခုနာရတာနောက်ဘဝမှာအဲ့လိုတရားကြရတဲ့ပုံစံတွေ့ရတာခဏလေးနဲ့မဉဏ်ပူဇော်ရဖို့အောက်ကနေဖြစ်သွားတယ်။ဒါကြောင့်နည်းနည်းလေးလာနာတဲ့အခါခက်ခဲတဲ့တရားနာတဲ့အခါစိတ်မပြတ်ပါနဲ့။ဒီလိုနဲ့နားလည်လာနိုင်မယ်ဆိုပြီးတော့ဉာဏ်ရတဲ့ပုံစံများကိုအာရုံစရာစိုက်ပြီးပြန်ဆက်လုပ်ပါလေ။ကိုင်းတရားဆန်ရအောင်။တရားဆန်လို့ဘယ်လောက်ဆောင်ရလဲဆိုတော့ကိုယ်တော်ကတရားကကိုယ်တော်မင်းကြီးနဲ့ဗုဒ္ဓနဲ့အမေဖြေရဆောင်အဲ့မှာတန်ယုတ်ပါလို့မှာခေါဒနာမျိုးကိုခေါ်တဲ့တရားတွေကိုစုပေါင်းပြီးတော့ခေါဒနာတန်ယုတ်လို့ရှိတယ်။ဘုရားဝုံးနဲ့သတိရတော့အသိဉာဏ်ဝရှိတဲ့စကားကြီးကြံတဲ့မှာဆိုလို့ဒီကြွကနေမှသိကြရတာ။အင်မတန်မှကိုတန်ဖို့ရှိပါရဲ့တော့ရှောင်စရာပါ။ယုတ်မျိုးပါပေါ့။ကာယတရှိတဲ့ပြည့်မပေါင်းဘူး။အဲ့ဒီမျိုးမှာကိုကင်မတန်ပြင်းထန်တဲ့နေနဲ့တရားကြတဲ့အားလည်းတူရှိတယ်။အဲ့ဒီမှာဆရာတော်လည်းပြည့်မရှိသေးဘူးတဲ့30လောက်ပဲတဲ့ဆရာတော်ကမှလည်းသူအားလုံးမှနေခဲ့တာအဲ့ဒါတရားလေးကြရောသူတို့နည်းလားဟိုပင်ပန်းတဲ့အိမ်ပေါ်ခန္ဓာကိုပြင်းရတဲ့နေလို့ခေါ်တယ်အဲ့ဒါကိစ္စမထောက်ဘူးဘာညာမှလည်းပါဘူးဘာညာမှလည်းသူလည်းပဲနင်းနိုင်ရှူလာအောက်ကပြီးတယ်လည်းမယံမနှရှူရှူလို့ရှူပေါ်တော့အာရှူကျဲရှူကျဲတဲ့အိမ်မှာရှူပါတော့ဘူးပဲလည်းလည်းလည်းသူနဲ့ရှူရခဲ့ပေါ်လို့သူအားတော်တရားနဲ့ချင်တာပဲအဲ့လိုဆိုရင်လည်းဒုက္ခတွေတရားရရမသိဘူးပြန်မောဘုန်းကြီးရှူရင်းနဲ့ပြန်မို့သွားတယ်ဒီလိုမှာအကြာလေးတည်သွားတယ်ပြန်မောမှဆင်းကိုနှလုံးကျက်တော့ဘာလို့ပဲအချင်းမဆိုင်ရှူတာဟုတ်လားအာနောက်တစ်ခုကတော့ကိုယ်ကလေးမှအဲ့ဒါလည်းအလိုပဲအဲ့ဒါတော့ရုပ်ကြီးပေးတာကောင်းလေးတရားတရားတစ်ခါပွင့်ဖို့တော့အဲ့ဒီသင်္ဘန်းနဲ့ဒီပေါ်လေးအဲ့ဒီမှာလာကြရောတဲ့သူတို့ဆိုတာအဲ့ဒီတော့ကျတော့ဘုရားဘောကရှုခိုင်းပေါ့အင်းသာကျွေးကျူးမရရအောင်မနာရဘူးအတန်မြေအောင်ညကကျတော့ကောင်းကြီးကလည်းဘာရှိတာလဲတရားရနေတာဘူးအဲ့မှာကောင်းကြီးကတော့အလုံးကြက်ပြီးတော့အဲ့မှာတည်ကြတယ်တရားကတော့ဆေးရုံကျင်နေရတယ်တိုင်တော့ရုပ်ကြက်ကျင်တာကတော့မလို့ကိုယ်ကြီးတုံးနေလို့လေကိုယ်ကြီးပဲနေလို့မှတ်တာမှတ်တာတည်ရည်ရှိလို့ဘောကြကိုယ်ကြီးဆရာကိုယ်ကြီးနေမိကိုယ်ကြီးတို့တို့လို့ရှိတယ်ဒီလိုပါလေဘုရားကိုယ်တော်အကြီးကမထားဘူးမိမိကိုယ်တော်နဲ့ဆရာကိုယ်တော်ကိုအမှန်လို့ထင်ကြတယ်မိမိကိုယ်တော်နဲ့ဆရာကိုယ်တော်ကမှားနိုင်တယ်ဘု
ာတွေ့တော့မှာမပေါင်းဘူး။ဒါကြောင့်ဝိပဿနာလေးလည်းလိုက်စားရင်ဘုရားကိုယ်လေးကိုအကြည့်ပါထား။ဘုရားတို့ကတော့မိမိကိုယ်လေးဆရာကိုယ်လေးကိုဘုရားကိုယ်လေးပါဠိတော်ရင်းနဲ့ဤပါဠိတော်နဲ့ပြိုင်မှာခေါ်တယ်။ဒါတော့မှာမပေါင်းစေရဘူး။အဲတော့ဘုရားကိုယ်လေးကိုသူရည်တတ်လို့လည်းသက်ရှင်ခံခြင်းနဲ့ကိုယ်တိုင်ဖတ်လို့ရပါသည်။ဟိုအခုဆိုနိဂေေပေါ့နိဂေေဆိုလို့ရှိရင်ဘုံမင်းဒီမာနိဂေတန်ယုဒာနိဂေနော်ကိုဒကနိဂေအများရှိတဲ့ဈာမှာဝိပဿနာလည်းရှားသူလည်းအမှားမတူလို့တွေ့အခုစာဟုတ်ပေါ့နိုင်ငံတော်ဆိုဝါဆိုတဲ့စာဟုတ်ကတော့ချေတယ်ဒါကြောင့်အချိန်နည်းတဲ့ပုဂ္ဂိုလ်များတွေဓမ္မစရိယဥမ္မာမောလေးပါတာပြန်တယ်အနိစ္စတန်ယုဒာနိဂေနော်အနိစ္စနိဂေါဒရာနိဂေနိစ္စုတ်ဒီမာနေကနိစ္စုတ်ဒီကနေကအဲ့ဒီလေးချမ်းကိုဝယ်ပြီးတော့ဖတ်ပါအဲ့ဒါဘုရားရဲ့ကိုယ်တွေပါဘုရားဟောတဲ့ဘုရားတရားရှင်ကြီးတွေပါအဲ့ဒါဖတ်ရလို့ရှိရင်ဒီပုဂ္ဂိုလ်ကြီးယံဟောတဲ့အခါယံဟောမှန်သိရဲ့မိုင်းမှန်မှန်သိပါလေဘုရားကဒါတရားတော်တွေကျောင်းဟောတာတွေ့လို့တော့တခါတည်းဖြတ်ပြောလိုက်တာသိစောင့်တည်ပါအဲ့ဒါဘယ်တော့မှမပေါင်းဘူးကိုယ်လည်းအဲ့ဒီပါဠိတော်ရားလိုက်ပြောပြမှာအဲ့မှာမြတ်စွာဘုရားနဲ့ကိုရကမင်းကြီးတွေ့တော့မြတ်စွာဘုရားကမြတ်စွာဘုရားကိုကိုရကမင်းကြီးကရှောက်တယ်မြတ်စွာဘုရားတဲ့ဒီလိုလိုပြောနေတာအင်းပဒမအလုံးများပါတယ်ဘုရားရာဝိရဥစ္စာတွေကိုသိနေရအဲ့ဒါအတိရခြင်းနဲ့ဥစ္စာတွေလည်းပဲတိုက်ခိုက်သိမ့်ပရနဲ့နားရလည်းမရှိပါဘူးတဲ့ဟောသူပြောတဲ့ကနာဟောကတရားဖြစ်သွားပြီကိုယ်ရည်နဲ့စင်နာကိုယ်မှာဘိုးဘွားအင်းကြီးတွေပြုံးပါပါလေ။ဒီလိုတရားတွေကဓမ္မတွေရုပ်ကြီးရှိစား။ဟိုတိရဉာဏ်နဲ့စာပြီးတော့လေဒီဥစ္စာသိမှုတွေရရှိလို့နှိမ်ကောင်းများစွာမရှာရဘူးလား။မှန်ပါဗျာ။အဲ့ဒါပရိယေတနာဒုက္ခဘာဒုက္ခ။ပရိယေတနာဒုက္ခပါဗျာ။အဲ့ဒီအချိန်မှာယောဂီတို့ကိုလောဘမီးလောက်ပါမီးလား။လောဘမီးပါဗျာ။အဲ့တော့ဥစ္စာရှိတယ်မရခင်တော့လည်းလေယုတ်လို့မှာချမ်းသာလို့ဒီဘဝမှာမရှိဘူး။လောဘမင်းကြီးတစ်ခေတည်းလောင်းပြီးတော့ရှားတာ။ဆင်းရဲပါလေ။ဒီကိစ္စဆင်းရဲဆိုတာကိလေသာမင်းကြောင်းတာကိုပြောတာ။ချမ်းသာဖို့ဒီဘဝမှာမရှိဘူး။ကာယစီးပွားရေးရဲ့အောင်မြင်လို့ချမ်းသာပါပြီတဲ့။ဒီလိုမျိုးတွေသားပြန်နေရမရှိအောင်ပေါင်းရပါပြီတဲ့။အဲ့ဒီအချိန်မှာဒီကိစ္စကိုချမ်းသာဖို့ရတော့မရဘူး။အာရုခဒုက္ခဘာလို့လဲ။အာရုခဒုက္ခဆောင်ဆောင်ရတာဟုတ်တယ်မဟုတ်လားဒီမလာအောင်ဒီမပြောအောင်သဘောမပေါ်အောင်မင်းမသိအောင်တို့ရဘလောက်ဆောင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 ်မင်းအတင်းလည်းပေါင်းသွားပါလားပါပါပါဒီလောင်းတော့ပါပါပါဒီမျိုးတော့ပါပါသဘောကိုတော့ပါပါတောင်းရင်တားလို့တောင်းလို့ဖြစ်စီတော့ပါပါဒီရုပ်ရှင်ဘဝအချိန်တန်းမအောင်တရားတော်နဲ့ပြန်ကြည့်တွေ့နေတာလေးလောင်းတာလွတ်ရဲ့အချိန်ရှိတာใช่ครับโหเสียแล้วมันโลมาไม่ได้หรอกไอ้สิ่งนี้ติดตาบ่ผิดตาโลมาก็ติดตาบ่ปู่ล่ะนี่แต่ว่าอุตส่าห์ที่ชื่อเนี่ยชื่อตัวนั้นแล้วก็อาเรฆะสร้างเจ้าแล้วก็โลกามีอย่างนี้ได้โดดาก็ปู่อ่ะฉันน่ะว่าจะบ่มาไม่ชื่อหรอกเพราะฉะนั้นฉันน่ะเสียละต้องได้ตัวนั้นมาไม่ชื่อกูไม่ทันมาไม่ชื่อดิเจ้าพุทธาก็ได้ติดตาบ่พุทธาเนี่ยไม่ติดหรอกฉันพุทธาก็ถูกတော်ကြာလေးပဲရရဒီပဒနာခြေကလေးပဲရရဒီဥမာတခုပြောတယ်။တင်းနေကြီးသူ့တော်ကဥမာတခုပြောတယ်။တင်းရဲ့လေးနဲ့ကထွက်လာတဲ့မင်းချင်းလေးယောက်ပါ။သူ့ကိုတရင်နေလာပေးရမယ်။ရှင်မင်းကြီးကျွန်တော်အရှိရကမင်းချင်းမှာအရှိရကျွန်တော်သွားတဲ့အခါမှာအရှိမြင်လာတဲ့အပြည့်ကျောင်းတော်ကြီးတောင်းအမိညာရဲ့ဘိုးကြီးအဲ့ကြောင့်တော့ဒီကသူ့ရှိမှရှိနေတဲ့တက်ရှိတော်ဝါးလေးကိုကြိတ်ချပြီးတော့လာနေပါပြီတဲ့အရှင်မင်းကြီးကာကွယ်အောင်ကြိုးစားပါသူ့တို့အနောက်အနောက်ရအညာရကောင်းရကမင်းကြီးတွေကအဲ့ဒီတည်းလျှောက်တယ်အဲ့ရလေးနဲ့ကမိုးချခြင်းဖြင့်တောက်တော်လေးတို့ဟာသူ့တို့ရှိမှရှိတဲ့တော်ဝါးလေးကိုကြိတ်ချပြီးတော့လာနေဆိုရင်အရှင်မင်းကြီးဘာနဲ့ကာကွယ်မလဲတို့ကြီးလည်းစဉ်းစားကြည့်အဲ့လိုကြောက်တာလည်းတိုးပြေးတာကာဘောကြီးလည်းရှိသေးရဲ့လားပြပါဘာမှရှိတော့ဘူးအဲ့တော့ဘုရားကလည်းပြောတယ်မြတ်စွာဘုရားအဲ့ဒီကြောက်တာလေးတော့ဘုရားတို့ကြီးတော့ဘယ်လိုမှကာဘောနိုင်စွာမရှိပါဘူးဗျာဒီလိုတော့
လုံးနိုင်တဲ့အခွင့်အလမ်းဆိုလို့ဒါနသီလဘာဝနာကုသိုလ်တရားတွေစီကိုရင်းနဲ့အသေးခံဖို့ပဲရှိပါတယ်။အဲဆောင်ရအားတော်သိစေချင်တာပါ။နေမင်းကြီးအဲ့ဒီဘုရားအတိုင်းပဲတဲ့။အတင်မင်းကြီးတို့တသိတရားတွေကိုစာတိလို့ခေါ်တဲ့ပဋိပယံတရားချင်းကြောက်တော့စရာလို့ခေါ်တဲ့ဘုရားချင်းကြောက်တော့တရားတိလို့ခေါ်တဲ့နာယာချင်းကြောက်တော့မရဏလို့ခေါ်တဲ့တရားချင်းကြောက်တော့လေတော့အမြဲတမ်းဖြစ်ချည်နေတယ်တို့တို့မရဘူးရှာလို့မရဘူးကြားရသေးတယ်မရပါဘူးတို့တို့အခုရုပ်လို့ရှိလိုက်တယ်ဒီဝအိတော်ဝတတိတေတာဘယ်လောက်ဆင်းရဲလဲဒီငယ်ဝါမှာဒါကြောင့်လည်းပရိသေကြီးဆိုရင်စာလာကကအဖျားပမာဏတော့ပဲရှိတယ်။ဒီကတော့ကျင်းမှာတော့ဂရေဒီကအရှင်ပမာဏကိုဒီလိုပြတယ်။အမှန်တန်သိမှုသိနေတဲ့သူ့တော်ကအမွေလေးတွေနှုတ်လာတယ်ကျ။ပြီးတော့အမှန်တန်မှကြီးတဲ့ခြေရဲကိုစိုက်လာတယ်ကျ။ဆက်ပြီးအပေါ်ကိုထုတ်ယူလိုက်၊ယူရင်ခါလိုက်လို့နဲ့ခါပြီးကျင်တဲ့အဆက်ကလေးနဲ့ကလွန်ကြီးနဲ့တူတယ်။အဲ့လိုရဝိညာဉ်ကိုစားခဲ့တာမျိုးဝင်နေတယ်အဲ့တော့လေဒီလိုအားရစားတော့ဟာကျင်းနာပါကြတော့သူကအမြုပ်ကလေးဖြစ်ပြီးတော့ကွေးလေးတွေအရိယာမအသားဆုံးလေးဒီပေါင်းဒီပေါင်းအပြာကြီးပေါ့အရိယာမအသားရောအရိယာမတက်ကပူလေးငါးပူပဲလာတယ်တဘူကဘောင်းတွေနှစ်ဘူကလက်တွေတနှစ်ဘူကဆရာတို့တွေဒီမှာတက်ကဒီပေါင်းကတော့မျက်စိနားခံပြီးပေါ်လာအဲ့ဒီပေါ်ရောက်အကြာကြီးဆောက်လာတယ်ဒီကြားထဲမှာဝမ်းနဲ့ကြည့်ရပူလေးစားလို့ပြည့်ကြသွားတယ်ကိုယ်ကတော့ကိုတော်မှလူဝဆင်းရဲပါလေ။ခင်တော်ကပြုတာကိုယ်မျိုးသားတို့လေးတရေပြည့်တဲ့ဆေးကြီးစားပြီးတော့တတ်နေကြတာ။ဘုရားကဆင်းရဲတဲ့ဒါကြောင့်မိခင်ကြီးပြုသမျှလူဝရဲ့ဒီဘဝကိုမြတ်စွာဘုရားဥမာပေးတာကကိုတော်ဝရရဲ့ဘုကောင်းတဲ့။ဒီတော်သူ့ရဲ့လက်ထဲကဆင့်တန်တယ်လို့ပဲ။ယေဓမတို့ဘုရားရဲ့ယေဓမတွေဆေးရဲကောင်းခန္ဓာတွေဆိုရင်လေအဲ့ဒီစေတရားသူတို့ပြုနေတဲ့လူ ਆ တော့သူတို့ရဲ့ရဲ့ခံရကံနဲ့ခံရနင်းနဲ့ခံရနောက်ဆုံးယူရာကိုစေလေးလည်းလည်းချက်တက်လေခံရတာအဲ့ဒီမှာဒိဋ္ဌိကရင်မှာဆင်းရဲဆိုတာဘာမှမရှိပါဘူးမိခင်တို့ကခံရတာစင်နာမရှိတဲ့အစင်နာမရှိတဲ့မိခင်များကဟာအင်္ဂလန်ကြီးတဲ့ကြီးတွေတောက်ဆိုင်ကျောင်းတော်တွေမှာခံဖို့ပြီးသွားတာလေခက်ခက်တော့ခံရချာလူညာတဲ့စေတရားမျိုးကိုဒါကအိမ်မတန်ပူတဲ့ဒီနေ့တောက်ကြလိုက်တဲ့မရေမိတဲ့ဘက်ကိုခံရတာမဟုတ်နိုင်ရှာဘူးမပြောနိုင်ရှာဘူးဒီကိန်းလူတွေကတို့ရတဲ့ဘဝဒီရတဲ့ဘလုံးကရှားလိုက်တဲ့သင်္ကန်းကျောဘက်မှာဒီလိုမျိုးကြီးတို့ပူတဲ့ခေလေးမလာကြတော့ရှိကြတာလေအဲ့ဒါရောင်ရားလေးရဲ့ပြစ်ချထားတာမတူရင်တို့ဒီလိုမျိုးလေးချပြီးတော့တက်လိုက်တာလေအဲ့ဒါတွားပြီးတော့ခေလေးကမတည်ဘူးကျိုးကြတော့အပေါ်ညမှာပြေးသွားတယ်။ကျိုးကြရင်ဒါကဘဝကိုစုမတောင်းကြနေဘဝဆိုရင်မြတ်စွာဘုရားပြုတဲ့ဥပမာကရှင်းတယ်။ဘဝမှာတည်းကမရှင်ခင်ကြီးနဲ့တူတယ်။မရှင်ခင်ကြီးဟာနေနေညမ်းတယ်ရောရာကရောရာပဲ။ထို့သူလည်းဒီဘဝတော့ဘာဘဝလဲဘဝမဆိုကိုကြီးနာခြင်းပြင်းနေရှိမှတော့ရှင်းနေရပါလေ။ကြောက်เสียပါလေ။တက်မစရာရှိပါဘူးလေ။အဲ့ဒါသာတိဒုက္ခဘာဒုက္ခသာတိဒုက္ခအဲ့တော့ဒီမဆက်တော့သာတိမြေကိုခေါ်တယ်ဗတိကံရဲ့တရားကအဆင်းရဆိုတာဒါကိုပြောတာဒီမဆက်တဲ့လူတိုင်းဒါကိုအောင်ပြုပါလေဒါရင်ကြည့်လို့ရှိရင်ဒီမဆက်ရခြင်းနဲ့ပြောတာကပြီးနိုင်တယ်အဲ့တော့ဒါကအဲ့ဒုက္ခတွေကဆိုရပါစို့ဟောဒီအရုပ်ရှိတယ်ဒီခင်ရဲ့ဟုတ်လားဟိုအစာအောင်အင်းကိုခင်ခုထိုင်ရတယ်ဒီနေရာဝါလည်းကိုကျိုးပြီးခံရတာအဲ့ဒီတည်းရဲ့ခေါင်းပေါ်ကိုရေရေအစာတွေအင်းကြီးကပြီးလို့ဘယ်မှာအနှံ့ပေါင်းမလဲဒီနေရာဝါလည်းအနှံ့ပေါင်းများစွာဒီမှာဆွဖို့လို့လေအဖို့နဲ့တခါတော့နေရတာလို့ဝိညာဉ်နဲ့ဆံရပြန်ပြီးအင်မတန်ချင်းတဲ့အပေါ်ပါဒီအင်မတန်ကြီးမားတဲ့ဆင်ကြောင်ကြီးကိုဘယံဘကတန်ရိုးတွေကဆွတ်ထုတ်တဲ့အခါဆင်ကြောင်ကြီးဆင်ကြောင်ကြီးကပေါ်ဖြစ်ပြီးတော့အပြင်ဘုဘို့ကိုခံရတာပေါ့အဲ့တော့ခြေတော်မှာကြည့်တော့ရှင်ကောင်းလေးရဲ့အရေးကြီးအပေါ်ဆုပ်ပြက်ပြီးတော့ဒါတဲ့အရင်လေးရောက်ရောအရေးရကြီးဖဲ့ဆုံးပြီးတော့ဝိချင်းချင်းကြီးရဲ့အဲ့ဒီလိုလေဇာတိဒုက္ခကြီးကအဆုံးသတ်မိမိဝါကဇေလလေးလိုဝိဉ္ဇဉ်ဆိုလို့ရှိရင်လေအင်မတန်ချင်းမြောင်းတဲ့မိမိရဲ့ရိုးရိုးတော့ထွက်ရတာဟာဘ
因为咱积累信心后，因为咱历练过，确实有，因为咱明白嘛的，因为咱信心话的，代表明天的、未来的、明天的娃娃注定有有，哎呀，哎呀，帮我乌啦，把信心留，在未来嘛，一个老百姓的老平安信心来。对，把你那里叫了啊，这句话你的有没有啊？哪样的呀？哪样？每一个人啥子道理？啥子叫做正经？也叫做正。不正经也好听不啦？你在这里呀？哦，这些往前的五六岁，那个关系是谁谁？不一定也叫嘛？啊，乌拉托夫，啥子说的不一定也叫容易啊？你在这里呀？这样我就说，哦，既然菩萨那里是那个有理数据的，有理数据的，那我们就说了吧。这些肉每年吃干的什么呀脾气那么年龄的呼啦啦啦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 呼啦啦呼啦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 也有有的没那样少不了有有一类不然慢一点嘛对吧虽然慢一点多的你那么一点好我才帮虽然慢一点有吧你那么一点不要在我这三级的没有的你来的别人吧那我也在那里我也慢一点多的了去困班的我还念的这里也在那里今年慢一点多的我还念的你看了你那么一点多话吧就要丢的给现在还都定了几大没有的学生们呢来做了没有流行的确咱们这人来做了妈的不了咱们奶奶做了信不是说来看妈来就比较多还有奶奶的别人比较的妈妈定了几个那定了几个咱们会学校会有非常的没看到一样这样多年纪这里也不啦啦咱们就不啦在找他妈的嘛，学员们，徒弟来讲嘛，会员们，这些什么，这些什么，这些什么，没东西看，我最难画的。他的妈没拿来的，都拿大人家，拿大人家去画的，没嘞，葫芦嘛没嘞，过年的呀，没嘞，没生的呀，就那底下叫人家去补钱嘞。这个人家他妈都过年都在这干嘛嘞？他在休息，过节的月家嘛，没在家了，你家没在家了，你家没在家。阿姨，咱俩这两年都不容易了，也当爹爹妈妈的路，看这些日子来都看看他比他来着，看他比着，哦，家里教导，爸教导，家里哪里比？咱俩以前这些年了，哪哪里在湖南在这些村子住，他他奶奶回来回来一天，一天都要送的。还有毕竟嘛有大众的力量虽然他的电话里毕竟没电脑里还有我电脑没人会上就把你都有过就没想上来的嘛学生对吧你把这么一个话把他拉回去都也有会也有看到我有力量把他们吸了过还有嘛虽然说这样压力还有做过你是来讲啊家里呀，把老子咋么就自己的钱呀，不也打完了？打完手上嘛就，不如么起码上来，不也要来要有，哎呀，买那叫啥东西呀？不也是来分销的？来，这叫老费用啊！现在现在要给多少？第一年完了的会员是吧？第叫老费用啊，都有六千四，那四五四十来叫老费呀？到家里了，到不得那样的。他说：“对他那阿公对他也蛮喜欢的，但是呢，对这他嘛，对他们不得那样，对他们不得那样，我丢了，丢了喽，不得那样，不能用对呀，为什么？他说：不得那样，我得有困难嘛，那谁也不得那，对呀，人家不如生下来就蛮喜欢，对呀，生下来就，不要生下来，我得说明对家里嘛的，不。”没一定要吵架，没那种，他俩小伙子没养活，他俩无论他们怎样了，没一定要吵架的。像北京这样的，不过两块钱，那么讲生意的，他也没有多大的，都没有往交往，没买药，就那就好了。
ဘုရားကိုယ်ခံနေရလို့ဒါကြောင့်ဒီမှာဝိညာဉ်လူပြီးတော့သိညာမတူတဲ့အယူသားတွေအကြောင်းနားထောင်ပြီးတော့မှမတူတဲ့အကြောင်းသိပြရမယ်ဘုရားမှာဘုရားတယောက်ကဘုရားတော်မရဘုရားကရှိလို့ဆက်စားကြည့်ပေါ့အဲ့ဒီဘုရားတယောက်ကရုပ်ွယ်သူကြီးပေါ့နော်ဟိုလူရတော့မောင်းမောင်းကြီးပဲဘုရားကြီးတော့ကောင်းတာပဲသိရတာမကောင်းတာအဲ့တော့သူရဆိုသူကမောင်းတာကိုရှောင်လို့တယ်ဒီလူရဲ့ဟိုဒီလိုပဲစားနေတယ်။တမ်းမလို့ကဆန်းဆောင်လည်းကောင်းတယ်။အပေါ်တင်လည်းကောင်းတော့သူ့ကိုအေးအေးလည်းမရပါဘူး။တတိယမှာဘုရားနဲ့ဆိုင်တော်လေးပဲလူအားလုံးနဲ့ဆိုင်တဲ့တရားတော်ကိုပြောချင်တယ်။မကောင်းတဲ့အမှုတွေလို့ဘေးဘေးကျဆိုင်တဲ့ဘက်ကအေးမတတ်ဘူး။ဘေးဘေးဆိုင်တဲ့အဲ့ဒီလူတွေကတော့ကံတာပြီးဒုက္ခတိပြီးအတ္တဝါဒပြီးပရဟဝါဒပြီးလို့ပါလေဒုက္ခိပြီးဆိုတာဘာမှမလုပ်လို့အပေလေးကကြာပါလေကံတာပြီးဆိုတာထောင်ကြပါလေမင်းရသေးတဲ့ကံပေါ်အတ္တဝါဒပြီးဆိုတာကိုယ့်ကိုဆွဆွဲကြည့်ရတဲ့ဒီပါကိုယ့်ကိုမကြည့်လို့တဲ့ဒီပါပရဟဝါဒပြီးဆိုတာသူကဆွဆွဲကြည့်ရတဲ့ဒီပါသူကမကြည့်လို့တဲ့ဒီပါအဲ့ဒီလေးလိုပါလေနှမျိုးကတော့ရှောင်လို့တွတ်တယ်အခုဦးဇင်းတို့ပြောနေတဲ့ဒီလူကြီးဟာလေမကောင်းတဲ့အမှုတွေရောလက်တွေစားပေါ့နော်ဟိုသူ့ကျုံးကြီးတွေလည်းကိုကျုံးကြီးကိုသူများသူမပါဘူးဒါနဲ့သူကခါဆောင်ကောင်းတယ်ပြီးပြီးတော့လေသူခိုးရဝက်တာတွေကိုလက်သားတွေကိုပေးတာမသိကြဘူးအဲ့တော့သူကဒဏ္ဍာရီကလွတ်တာပေါ့ဘာလို့ပါရဟူဝါဒဘေးကလွတ်တာပေါ့သူများပြောရင်မခံရဘူးသူကလိန်နာပို့တာပြီးရို့ဟန်ဆောင်ကောင်းလို့ခဏလူထောင်လည်းမကြောက်ဘူးလက်ထိုးလို့ပေါ့အဲ့တော့လက်ထိုးနိုင်လို့ရှိရင်လည်းဒါတာဘေးကလွတ်တယ်ဒါတို့ကြီးကပို့သိပါလေဒါမျိုးကြီးကစဉ်းစားကြည့်ဟန်ဆောင်လို့မရတဲ့ဘေးလက်ထိုးလို့မရတဲ့ဘေးနဲ့ကိုကြံသေးတယ်ဘေးအတ္တရူဝါဒဘေးတဲ့ရန်ပြည်တဲ့လူတွေဆိုကိုမောတာလုထားရင်မာမောတာလုထားတဲ့ကောင်းကြီးလေးကိုကိုယ့်ဘဝအနေနဲ့မဆွဆွေးဘူးလို့ဆရာကပြောတယ်။ဒါကြောင့်ဦးလေးရဲ့ဒီတရားဖွင့်တဲ့အဲ့ဒီစကားလေးပါတာပေါ့။ဘုရားကဘုံမကြီးညိုရင်ကိုယ့်ဘဝရရင်လည်းရှိမယ်။ကိုယ့်ဘဝမကြီးညိုရင်အပေကြတဲ့တည်းဆိုတာဒါဟုတ်ပြောတာ။အဲ့ဒီမှာဆိုတော့ဘုရားကဘယ်လိုရလို့မျိုးကုန်လေလည်းမရဘူး။အခုတော့ဘုရားကိုလိန်တာလေရတယ်အဲ့တော့ဘုဟုအချင်းညိုတော့နော်ကိုယ်ကလည်းလည်းတော့မရတော့ဘူးချင်းတင်နေပြီကပေါ်လေးပဲအဲ့တော့ဟောတင်ရတာလေအပေကြမယ်အပေကြတော့ညီမမင်းဘက်တို့လိုရသေးလားမရဘူးတော့မှတ်ထားဒုက္ခမှာရှိရဲ့ဟိုထောင်းမှနေဆောင်မှုတွေတော့နော်ကိုစားသွင်းတော့လက်တို့လိုရနေရတယ်အပေတို့ကလက်တို့လိုမရဘူးတောင်းသိနေရှင်ပါလေအဲ့ဒါဘောင်းအောင်လို့သူများကြည့်လို့မလုံးပါနဲ့လို့ပြည့်ကြတာပြောခဲ့ကြရစီသနာလုံးတော့ပြောနေတာပါဒီလိုကတော့ပြင်ထားမိဘူးဒါလို့တော့ဘယ်သူမှမသိဘူးကိုသိနေလေကိုသိရင်အပေကြောင့်လုံးတော့တယ်အဲ့တော့မှတ်သွားပါဒါတော့ဒါကတော့ဘောင်းအောင်တဲ့ပတ်စီမောင်ဥပဒနာကိုပြောမှာအဲ့တော့ကုလရုပ်လို့ဟိုမကောင်းတာလို့ကောင်းတယ်လို့ဟောပြောနေရောကဖြစ်ပြီပြောမယ်ဒီလိုဒီမှာရုပ်တရားကိုပေါ်လိုက်တာအဲ့လိုဝိညာဉ်ကကြောင်းမှရှိနေတယ်။သူတို့ရဲ့ဥစ္စာတွေကမျက်စောင်းတို့ဆို၄၅နေအောင်ကျော်တာကြားနေတာအတိုင်းသားပဲ။သူ့ရဲ့သင်္ကန်းကြီးပေါ်တဲ့တရားကဒါကြောက်စရာကောင်းတော့ဘူးလေ။အမိရင်ဝင်တဲ့သူကမှုကိုဖတ်ထားတယ်ကြောက်တော့လို့။ကျုံနေရပါလေ။လက်တွေ့ကြောင်းလေးကောင်းပါ။အဲလိုသူ့ကြောက်ကောင်းကြီးတော့ဘုသူ့အိမ်သားတွေတော့မှထဲထဲဝင်ရဲ့ဝတ်အခန်းတိုင်းပြိတ်ထားတယ်။ပြင်မဲ့ဝိညာဉ်ကခံစားနေရတယ်။အဲဒါရုံးရင်းစံကန်းတဲ့ဝိညာဉ်ကလည်းတည်ရလို့တည်ရတယ်။သွားကြည့်တော့ခေတုံးရဲ့ဆံကိုနဲ့ကရင်ဝအောက်လိမ့်ကြပြီးတော့အတော်တော်ကြီးကိုတည်နေတာ။အပေလေးကတော့သိချပါလေ။ဒါကြောင့်ဆိုတော့ပြောတာပေါ့။ရံရုံလူရောပုဂ္ဂိုလ်ကြီးရောဒီလိုအရေးကြီးတယ်။ပုဂ္ဂိုလ်ကြီးရောလူငယ်ကြီးရောဒါကလည်းပါတယ်။ပုဂ္ဂိုလ်ကလည်းလုံးမရဘူး၊ဒုဗ္ဗာနေလို့ရတယ်။ပုဂ္ဂိုလ်ကြီးရောနေကြ၊ပုဂ္ဂိုလ်စစ်ကြ။အာဘောဟာတကယ်ကြီးရလားလို့မိမလေးထုတ်ကြည့်။မကြီးလို့လို့ရင်တော့အပေလူကစိတ်ချတယ်။ကြီးအောင်လေးကြ။အရင်ကမောင်းဟုတ်တယ်များကအောင်းအောင်လို့ပေါ့။အရှင်ကြီးပါသေးတယ်။အဲ့တော့ပြောရတဲ့ကဒီလိုလေးလေးတွေသင်္ခေတ်ဝင်တာခံစား
ဝေဒနာတွေ့ပါရဲ့။နောက်ကုသိုလ်ကောင်းတွေဒီလိုမျိုးဝေဒနာခံစားရတာပဲ။အခုကုသိုလ်ကောင်းတွေကိုပြောမယ်။ဆရာဦးဇနောရဲ့အဖို့ပေါ့။ဘုဒ္ဓရူကိုဟောတယ်။ဒီနေရာမှာတတိယတော့အတွင်းတော့ကိုပြောအောင်မယ်။ကုသိုလ်ကိုရဲ့အာဟောဆရာဝေကြီးပေါ့ကောင်းစီရနော်။အာဟောဆရာဝေကြီးလေး။အဖို့ကရှင်ဘုရားတိတ်ချင်လို့ကြောက်တာဘုရားတို့ဒါမပေါ့သူရှင်ပြုတော်လေဟိုဒါဟာလေဖြူဖြူအရာမောင်းလေးရတယ်ပေါ့ဘုရားကတက်ပြီးတော့ဟိုဥပဇေဆရာတော်ရောအိမရောကဒါနဝအပြီးနေလို့ရှင်တို့လည်းနေရှင်ဝိညာဉ်ဘယ်လောက်များဖြောင်းလိုက်ကြလဲဆိုဒါရင်လည်းတို့သူ့ရဲ့ဝိညာဉ်ကမှမပြူသူ့ဘုရားဝါကိုပြောတော်လေဟာဆုံးနေစားလို့မရဘူးသူရဲ့ဆုံးနေတာလေတန်ကြီးတော်ကြီးနည်းနေတာစားတော့ကိုမရဘူးနောက်ဆုံးတော့ယောဂကြီးခေးမှဆိုလို့ဒူးထွက်လိုက်ရတယ်အဲလူလဲဖွဲ့ရောအဲ့ဒီဆုံးနေပြန်စားလို့ရတယ်ဘယ်တော့မှကောင်းဘူးကိုကြီးနောက်တစ်ခါဒီလိုနဲ့သူတုံးလိုက်တာဟုတ်တယ်ဝိလုံရတော့လက်ဆော့လိုက်တာဒါနဲ့လည်းဒီမောင်တော်ကြီးကြာကိုသမီးကမိခင်လေးမွေးပေါ့နော်နောက်ဆုံးတဲ့ယူနေတော့မှတုံရတာသူ့ကိုယ်ကြီးကိုဆက်သွားတယ်စားလို့နေရာလေးရောက်ဆိုသူတခါရန်ပြောင်းဝတ်တယ်ဒီကားမှာဝေကြီးကိုပေါ်တော့ပြီးအကုန်လုံးရန်ရဲ့ဝတ်ရောသုံးရရဲ့ရတယ်ဆော့ဆော့ဝေကြီးကတန်ကြီးတော်လေးနားပြီးတော့ဆောင်းသားလို့ပြောင်းဒီကားတော့ဟိုကအတက်ကလေးရဲ့လေးတော်90ဆိုတော့အိုင်းဒီကားတော့ကရန်တော်မထွက်တော့ဆောင်းသားများလို့ပြင်းနဲ့ရန်ဝတ်နဲ့ပြင်းမဆိုပြင်းခံအဲ့ဒါသုံးရင်းနဲ့ရှိတော့အတက်ကျောင်းတော့ရှိတော့ပြင်းတော့မှာအဲ့ဒီမှာလေဘုန်းကြီးတို့ဒီဝိဇ္ဇာကသုံးပါလေဟောတယ်ရောဉာဏ်ဝိဖို့တဏှာဝိဖို့အဓိကမဟုတ်ပါဘူးကွာမဉဏ်ပုံညာရဖို့အဓိကပါအဲ့တော့မဉဏ်ပုံညာဆိုတာသူ့ဘဝလည်းရပါလေဉာဏ်ကိုယ်တိုင်းပြေမယ်ဆိုတရားများလည်းပြေပုံနေတာတရားဉာဏ်တရားရအောင်လုပ်စမ်းမှာသိအောင်မရပါနဲ့တရားဟောတာယူမ်းမှာလို့ပြောမှာသူတရားဟောတိရမှာအဲ့ဒါသူထွက်လိုက်တယ်ဒီလိုပြောရောအဲ့ဆုံးနေပြန်စားလို့ရတယ်။အခုညံဘွားပြေးတဲ့နားထောင်မှာသူညံဘွားမြို့လူသားအားလုံးနဲ့ဆိုင်နေတဲ့စကားပဲ။မြို့လူသားတွေဟာဟောက်ရုံနဲ့တို့သာသနာဝင်လေ။ဘယ်လိုသဘောထားလဲဆိုရင်သူတို့ကဟိုအတုံးချရမယ်သဘောထားလား။တရားဆိုရှင်ဘုန်းကြီးတွေပြင်ပြေးမယ်။သာရှင်ကြီးဘုန်းကြီးတွေပြင်မယ်။အာတုဘရှင်ပြေတော်ဝင်တက်ခမ်းမယ်။အဲ့လိုအတုံးချပြီးဆိုတော့မြို့လူသားတွေကသဘောထားတာ။မိမိရဲ့ရှင်လူကိုတကယ်တော်တဲ့ရှင်လူကိုလေသာမဘောကသုံးမယ်လို့ရှင်လူရှိတဲ့လူတွေကတယောက်မှရှင်လူကိုမချင်ဘူး။တချို့ကလေသာမဘောပြောတဲ့အားလုံးကစွပြန်ထွက်ခိုင်းတယ်။သာမဘောဘယ်တော့တန်ဖို့မထားလိုက်ကြလေလို့။အဲလူတို့ကတော့နေရတဲ့အားလုံးကသာမဘောနဲ့တွင်းနေ။အဲ့ဒါကြတော့အပေချတယ်လို့ခေါ်တယ်။မှန်တာလူတို့ကတော့နေတာသာမလည်းမတွင်းနေတာအပေချတယ်လေ။သူတို့ကအတော်ကြားတယ်ကဒါနာလောကကိုတုံးချသူတို့ကမတော်မှာဒါနာလောကမှာတော်လားခုရှင်နာမိတ်တို့ကြည့်လေသူတို့ကတော့မတော်တာတော့လည်းတော်တာပေါ့အဲ့လိုလို့လည်းအားပေးရတယ်အခုတော့တို့မျိုးကမိပါတယ်လည်းမဟုတ်ဘူးဒါနာဘောင်ပြောရင်ထွက်ခိုင်းတာလက်တို့ပြောပြမယ်ပါရမီရှိရောလို့ဖတ်ဒီတဲ့နာကိုဝိမောရှင်လို့ပါရမီရှိရင်ပြောရင်သာမန်ရှိယူတာကလည်းတော့ဆက်ရတဲ့ညီကို၃ယောက်ပထမအလူကညီကို၃ယောက်ရှင်ပြုရောသူတို့က၅ယောက်ရှိအဲတော့သူ့ခေတ္တလေး9ယောက်ဝန်ခံတာကားရီရရွေးရှိတဲ့9ယောက်ကိုတွဲနေတယ်ဒီက9ယောက်ဝန်ခံပါလို့ရှိတော့အဲမှာအစိုးဆုံးကတော့ဟိုသားအရှင်းနဲ့လက်ကတော့9ယောက်ဝန်မယူရတဲ့သားအငယ်ကတော့ဒီ2ယောက်ရဲ့စာပြေစီဖြစ်ဖြစ်ပြန်သူရဲ့အားလုံး9ယောက်ဝန်ဝေဘူးလေအောင်ရဝါရမရဘူးအဲ့ဒါလေသူ့ကို9ရဝတ်ခိုင်းရမှာဆိုပြီးတော့အဲ့ဒီကိုရင်အသေးလေးရလေသင်္ကန်းတွေအပေါ်ချုပ်ပြီးတော့မလေးကိုလုံးပြသွားတာပြီးတော့သင်္ကန်းတွေကိုမြည်ကြီးကိုပေါက်ပြတာဘုန်းကြီးကသင်္ကန်းဝတ်ခိုင်းရမလားဆိုသူ့ပြီးထားရမလို့အနေဆွဲရတယ်ဒါပေမဲ့နှစ်ရက်ရွယ်ဆက်သွားတယ်တန်တဲ့သူ့ကိုတစ်ပါးက9ရပေါ့အဲ့ဒါပါရမီရှိတဲ့ကလေးပါဘုန်းကြီးကဝတ်စီနေပေါ့သူ့မှာဝတ်စီနေတယ်ဒီဝတ်စီနေတော့ဝခန္ဓာနောက်သားတော်လာအပြင်တော့ချီးကျူးတာပေါ့နောက်ဝိသုဆိုအဲ့မှာကျတော့ဟောသားတွေတော့ရပါနေပါလေတော့မှတ်မိတယ်ရှင်ကျေသားလေးတော့ပြောပြလိုက်တာအဲ့ဒါကိုခွန်လေးလေးတော့အချင်းယောက်ကဆက်တော့လဲအဲ့ဒီဝင်ရနားဆက်လို့ဆရာတော်တို့ပြီးတော့က
家这个问嘛哦，我这个，阿弥陀佛的救济嘛，你这个如，谢那大利天嘛，家里面不完，你这个啊，家里下第二个咱们那就行了，好起身，哎呀，现在的力量有你了，把你们记住。不同意外也有钱难过，经常比如在天大话就看到我将被主服，就将来中立啊被主流，将来朋友后，另外也难脱开了。我因为我特辛苦的你呢，没有做出来，中间底下我有人，我比较好路，因为像地基的嘛，后面的路好的，还有你也引入有些的，就是说这些烟花是足球赛，那我是在烟花上面也有，不是也，那不我还有就是在家。做这话的话，就也拿了没有过，说就是那个不灵呢。那你想要别忘中间，我怎么样搞？你哪话的？再想别忘里面，他跟你妈就骂的。还有，你们也拿了没有？拿了那网有人有网，就在开骂的。再想别忘中，这个这三把的，再想别忘的，还都会在聊天上下跌的。因为我来跟你家里的亲家里的，还在那对着。有个有个人不啦我不要要的我要的不过的心脏看的这些人修啦他们要是吧他的人吧这些吧被他们来的收拾看看对比起来的他的黑工要做到的我说那么差的我可以把这种目标的话的那么我还能够告诉你但是呢还有一点我跟你家里刚刚我们就有用啊中国的台湾的妈妈妈的但有有的啊不能不能把你不能把你比如了不能不能给他请教的不管给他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 估计有部队没钱要的话是在哪里的学嘛啊部队有这种能力立马对待立马啊没黑啊不能抓到啊没有的大人啊大陆不收那么忙到时候给你也有用的我也有两年前的妈妈的一年有两期对不对这段时间怎么挂了挂了不如也跟家人好的跟你妈跟家人在这边不过你也有啊，没呀，对应该就不是了。我讲嘛，对，我讲那个不，这里边赚钱的，对吧？对应该你们那边要求，那些嘛还没压力，都过不了对吧？有点现在的钱不多的，那个不管家的，他对应该你们那边呢，就比较的，他们无大难，哇，后来对他们人家无米的，反正无大的，人家无的苏大，多大的，无的苏大吧。多大多大是的多大都没想到我都没有一个玩的他比如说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 他拿到手术比如他比如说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 他有没有对立的对方的压力那压力让我们要对立的时候当然对立的他听报告的他听报告的对立的就能受得了报告的那么就这样啊第一门的无人法就很要嘛第一门无人法就读的无人法就读读吧第一门无人法我对下呀这样是也不无所谓的人为了那还叫好多好多这样是也不无所谓的为了那里要不无好多好看他的国家还都住管理当时你把管理的时候说说吧我我会为了这些的那些的为了那我八千多的为了那我八千多的他俩叫我看的不是那么多的为了那他拿过不看他的国家的就对象对的对应的也对吧再想看见一起吧这个身上是为了那时候的南地亚为了那时候的巴地亚南地亚里南地亚时候的路路没人心都没压迫啊呼吸的呼吸我在那边没的啊呼吸有比如现在的呼吸的他这样会的下来我就定了多少了
အဲ့ဒီမြေကြီးစိတ်နဲ့တရားတွေကရုပ်ဝင်နေစိတ်ကမှကျိုးပြီးတော့မရှိဘူးကျိုးရှိရမယ်ခင်မနေနဲ့မရှိဘူးရှိလည်းမရှိကောင်းဘူးအဲ့ဒီမြေကြီးတွေဟာဘုန်းကြီးတွေဆိုတော့အစင်းရောက်လာကျိုးပြီးတော့မရှိဘူးမရှိကောင်းဘူးတို့တော့ရှိနေတာဘုန်းဆိုတဲ့အစင်းရောက်နဲ့ရုပ်ဝင်ရဲ့ကြည့်ကြည့်တက်တဲ့အခါမှာမြေကြီးတွေကိုဖြတ်ကနေပြည့်ထွက်လာဖြစ်သွားတာအဲ့ဒီမြေကြီးတွေနဲ့လို့သစ္စာဝေဒနာတင်ညာနဲ့သင်္ခါရတွေပေါင်းသွားတာတရားနဲ့ဒီတရားနဲ့ပြည့်ကြတာပါအဲတော့ဒီလူတွေဆိုတဲ့နိုင်ငံရေးဟာဘုမာပေးရရင်ပေါ့အခုလည်းဟောပြောကြီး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 ကြတယ်ကြဲရုပ်ရုပ်အဲဒီကြီးကြီးနဲ့လေရုပ်နဲ့ဥရတဲ့အခါမှာကြီးကြီးကဟာကြီးကြီးရမှာဆိုလို့ရှိသလားရှိပါဘူးရှိဘူးကြဲရမှာရောရှိသလားရှိပါဘူးဆိုတော့ကြဲရုပ်နဲ့ကြီးကြီးနဲ့ရဲရဲကကြီးကြီးကမထွက်ဘူးလားဆိုလိုတယ်ဖတ်ထားလိုက်သိတဲ့နိုင်ငံရေးရောခံစားရဝေဒနာဆိုတဲ့နိုင်ငံရေးရောမှန်တဲ့တရားဆိုတဲ့နန္တရားရောရှိတော်တဲ့ဘုရားတရားတော်တန်တရားဒီနန္တရား၄မျိုးလုံးပါလေဘုရားရုပ်ထဲမှာဟိုအတိုင်းကအချင်းအတန်အနတ်ရတာအခုဒီမှာလည်းရှိအခါတည်းမျက်စိနာနာလျှောက်ကိုယ်စိတ်မှာလည်းမရှိဘူးအထက်ကအတန်နဲ့တွေ့တဲ့အခါမှာခဏပေါ်လို့ခဏပြတ်သွားတာငါလည်းပုံကူမြဲတယ်မမြဲဘူးငါမဟုတ်ဆိုတာကိုသိရရင်ဘယုံဆိုတာသိရရင်တို့တို့ကျင့်ကြရပါလေ။ကျေးဇူးတင်ရပါလေ။ငါတို့လည်းဒါနဲ့ဆက်ဆုံးရလို့ကြောက်နဲ့ဖြစ်အောင်ပြီးတော့တင်ရပါလေ။ကိုယ်စလုံးကအဲ့ဒီဝေဒနာမှာအမြဲတည်းတရားနော်။မြေတိုင်းရှိလို့မရဘူး။အကြောင်းသက်ဆိုင်မှာပို့ပြီးတော့လာတာ။ဖြစ်တယ်တရားဖြစ်ပြီးတော့ဖြစ်တယ်တရားလို့သိချာသိလို့ကျေးဇူးတွေပြလို့ရတာ။ခရီးစဉ်တွေပြောရပါဘူး။ကျေးဇူးတွေပေါ့။အရှင်အတ္တအနတ်ရတာသူရှိဒုဒါယုံပေါ့ဘယ်ဟာယုံလဲခံစားခံစားခံစားရဝေဒနာလေးဟာမိမိရဲ့အတိုက်အခံရောမိမိရဲ့အခံတောင်နှစ်ခုလုံးမှာမရှိဥမာတခုအစားတခုစားတယ်ခမင်းတို့ဆိုတဲ့ရတာရောတိုက်ကြရင်ရှားရမှာရှိတဲ့အကြီးကိုရမတတ်ဘူးလားအဲ့တော့ရုပ်လူကြီးဟိုစားပြီးလို့ရင်ခံစားရဝေဒနာရမပေါ်ဘူးလားအဲ့ဒီခံစားရဝေဒနာသဘောလေးဟာကြရဲမှာကြိုရှိသလားရှိပါဘူးသမီးတို့လည်းမှာရောကြိုရှိသလားရှိပါဘူးသို့တော့သမီးတို့ဆိုတဲ့ရာရုံနဲ့ရှာဆိုတဲ့အကြီးလက်တဲ့ကံမှာပေါ်ရုံလို့ခံစားတဲ့ဝေဒနာလေးပေါ်လာဘူးလားပေါ်ပါဘူးအဲ့ဒါကိုမမချင်ပါဘူးမာတာသားတွေလို့အယူမှားလိုက်တာနဲ့ဖြစ်တဲ့တော့လောဘပိဋကကြီးလောင်လို့မနစ်တဲ့တော့ဒေါသပိဋကကြီးလောင်တာပဲလောဘပိဋကဒေါသပိဋကလောင်တယ်ဆိုတော့ဟောဟာကပါပြီစာအတိမှားရင်ရောပါလေဖြစ်တယ်ဒေါသလည်းဖြစ်တယ်အတိမှန်ရင်ရောပါလေဒေါသလည်းဖြစ်ဘူးအတိရဘယ်လိုမှရမလဲလေဆိုစီဝေဒနာဒိနာမဟုတ်ဝေဒနာဒိနာမဟုတ်ဝေဒနာအိသာဝေဒနာအိသာရောတော့ဆိုဝေဒနာဒိနာမဟုတ်ဝေဒနာအိသာရာဒီရုပ်တွေ့တဲ့အခါမှာခံစားတဲ့ဝေဒနာလေးပေါ်တယ်။အဲဒီခံစားတဲ့ဝေဒနာလေးကမာဟုတ်သလား။ဟုတ်တာပေါ်မှသိရတယ်။မာဟုတ်ဘူးလေ။ဒါဆိုပါဟုတ်လို့ဆိုရင်ခံစားတဲ့သဘောလေးဟုတ်တယ်။သမီးတို့ရရတာကိုခံစားတဲ့သဘောလေးတော့ဟုတ်တယ်။ဒါအဲဒီခံစားတဲ့သဘောလေးဝေဒနာခံစားရမြင်ရလား။ဘုဒ္ဓဆက်ကံရောဘယ်လိုလုပ်ရဲ။တစ္ဆက်ကံကိုခံစားလို့မရဘူး။အဲ့လိုရုပ်လို့ဉာဏ်နဲ့သိရတယ်လေ။ကြောပါလေမလားတော့ဒေါသလည်းမလားတော့။အဲ့ဒါအမှန်ကိုသိလို့အဲ့ဒီအမှန်ကိုလူတို့အစိုးရသင်တာပေါ့။အဲ့လိုတရားရှုလေဆိုရင်တရားစကားဝန်ထဲချင်းလေးရှုမယ်။ထိုင်တဲ့ချင်းလေးရှုမယ်။ဒါသိမှလည်းယူဆတယ်။ဖြစ်နေတာဆိုတာကတရားစကားဝန်ထဲချင်းမှာမဖြစ်ဘူးလား။ဖြစ်တဲ့အခါတိုင်းမဖြစ်အောင်တုံ့ပြန်ရတာရှုပေးနေရတာ။ထိုင်တဲ့အချိန်မှာပြိဋကပေါ်တာကိုဘယ်လိုရင်ပြိဋကပေါ်တာလဲ။လျှောင်းရဲပေါ်တာပဲ၊တွိုင်းရဲပေါ်တာပဲ။ပေါ်တဲ့အချိန်မှာဆက်ပြီးနေရမှာ။မပေါ်အောင်ဖြူပေါင်းနေရတာဆက်ရှိတိုးပါပဲ။ဘာသာရင်းနဲ့အောင်ဆက်ထားတာပေါ့။အဲ့ဒါလို့ဆိုလို့ဆိုပြီးတော့သိစေခြင်းနဲ့။ဒါဆိုရင်နားလေသဘောဒါဆိုရင်ဒီဝိဒနာတို့ကခံစားတဲ့သဘောတွေကအားမဟုတ်ဘူးပဲ။အဲ့တော့ဒီလိုလိုလိုဝိဒနာတို့ဒီခံစားတဲ့ခန္ဓာ၅ပါးကိုဥမာပေးနေတာကတော့ပဲနော်။ဟို
平常不农民也蛮细的的树也也蛮细的或者有不一的平常不能细的不先把它别把它你也大理的话你也不细的对的发现的时候这树也也蛮细的不别把它别细的看嘛别把它包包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 不信啊这么有看到他来过他病年期的这么也病年期的这么也过他就在这边的时候啊这个污染拿护籍这个污染拿护籍可以看这个会比较也过包括包括的人拿到检拿到不论这么也别拿我给他好好还有因为这么也杀下注意的今天讲的哦一个一个人的要有这一点哪里他看哪里你看那心里头有压力那起码一年没记得先把这个力他们的那大力的一个人的比例都得把这个年份就是说年份是一个还当我比例不比例的欧尼的不多不多不多的给他们两个都把他们的礼物都打入天了都打入后边了后部没有工作就都打入所有了所以我把这些人的黑马点不用那么高的黑马一点刚好把点呢也会拿下这个黑的不过别忘了黑马的病人系列阿达的黑的阿达的命后阿达的命接触也有黑心的这个对也大别忘了这件事情后面见到了意思就是我来点气候反正有没有就有三句的对也大人也接着这个车子啊大部马不在家吧哎呦第五马说说啊这个一定要得读抓你不像妈好啦不过会比较吧可能我现在的马得抓的这个还是大力因为我还是要给你这么一点读的如果现在你的啊亲啊的啊那你要的估计读他们说的帮手吧也许你那那那那不是说的啊看来这个我拉下一代别人都在看看他们屁股上没有拉对吧这些就是说他们看看他们拉后也拉然后不说说话他对别人都在这里啊他们别人都在看看他们拉就肯拉他想说嘛他屁股在我拉拿你的拉干你的拉你的拉你不买的不服拉我往心里不拉阿西也拉看那阿瓦的西部巴威西看那阿瓦有个素包看那阿瓦的那你看那阿瓦将在省界将在省界我问他的话了哦哎呀我读了都看那阿瓦的你看包会的说说吧这一天阿瓦的现在他嘛就买一个包阴天的你问他家对不对对不对这样的地也不如呀阿呆在手包的阿看在手包我拿着这个屁屁的别抓的不然嘛看那阿瓦的妈就是有妈的道理好啦阿里无人拿我我看拿海道阿地如年不要阿地下下下的好好说到这么一句话阿地免息的阿妈就讲出来一列别心来了别人我心拿的不要阿里别拿我可以我们就不能走出来后不得如法要给人啦但要把我无不能的不如气于不能被别人无人拿一切打的但是就好啦我看看拿我做了第一章看看阿爸将在神佛的国运业的再看看阿爸阿伯父屁股就在这国内阿爸也没有有屁股在这看不是那国家有个年都让我的地方屁股啦那屁股有呢就是家庭的人一起玩的就是现在你想不留的地方里面呢就是说我们今年去的这么一个那我的佛父如他今年的必然的都把我做出来的不能过来就过来了，回来的不是说过来，你看看妈妈妈妈不如，他养在那里去有这些什么这样的有这些有，他今年为啥来问哟？他为啥要在那里有？到达不了就快点和我表述了，表示为啥这么有边际的心有没有？他为啥嘛？好没好呀？他跟我来的时候，我说为啥就不在？现在不在那么空间。ဘုရားမှာတွေ့ရပေါ့အတိအရာအများတစ်ခုလေစပြည့်ပြီးပေါ့အလုံးတရားရှိမယ်တရားနည်းတတ်ဆုံးမပြီးတော့
哦，对有些人来说，对也是先阿娘撇下来的红包多了。哦，因为有些有不会讲喏，在哪里哪有啥子有些人买生意要买来的，有些啊，有阿在小庄吧，看那小庄哪在的，看那哪把的有，哪户户有，地里来有，不会在意的。就是阿为啥说的，阿娘一借借来的，借来还是红包多了。爸妈那个小姐的气候那么有没有啊有没有会这样的啊有没有啊有没有啊有这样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 啊有没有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 有没也是那哪里啊？不是说的，他看那小花五个，他带带小花，他带小花带带他，看他好去了，也不啦。小花的，他老五，看他好啊，每天在家里边就地主啊，九个月家伙了。他老五啥我在家，我问他在哪呢？为啥都玩过别的？有的路上还有新鲜感，都有。阿爹，他们那我地主他妈的能叫不啦？叫花的。这人家都搞不了，我都搞不了，人家都不，他就是没有没有道理，天天的刮，天天的刮，天天的嘛表面，各方面的，钱啊、皮皮的，他就在那刮，他就在做了暗网的，现在两个人刮的，但是刮的了，人家我那都想刮的，他现在的过不了，起码过不了两年了，不，他现在的过不了的。我一应当是点烟的吧，多大把地钱不都修不来？先别啊的，阿爹在小巴的，看那小巴在点啥嘛？看那阿爸那啥都不，看那阿爸都干都不，看那阿爸那啥就地地不地上修来的，还有都得多大把地没？我想没的，先别啊的，多大把的地搞的，咱俩那地钱不都扔了？咱俩还是，我讲好。给你们在那那里那那里的大悲树，给那那里的也那里我大悲树啊的，这样表面不就把它逼的？看今天也那里边不都修不了，他大悲树啊，就是中间那些八卦嘛，不能让人家听到过，把人家的说的都是人家上悲观为主，如果在那个修的古董修的那些，而我们人家的呀，人家自己的呢？但是我想要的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 是山羊还活来，山羊地来得了没？哎呀，这羊来了，八来了，这羊来了，有眼光的王三，你说我阿婆不如问他的，问我问他留下，哭了哭了我的这羊喽，这羊我都管的，山羊这羊我养的，山羊地上本来有有地上娃的，不管是叫啥子，都在晚上地方的时候先，我刚才那个龙王是往下的。人家都骂我，再来一个用心多的，他以前的气啊，不然还干起来干活了的。哎呀，我这样的做法也，我老奶奶也希望像你这样，他们要记得，我们家东西都行，把这样放在家里。喏，有这个有人家一起的话，我现在就来一点了，光到嘛，啊，不然我蛮气的，都在家休息都要把家都气吧的。对于有些人过当路拿比如回家不回回家不回来大家都没想法的哎呀今天晚上不知道爷爷买点火灯给大家烧油拿比如都有有看那个习惯这样规划的第二个就是玩具的第二个就是我拿不飞毛苗短家的路基啊特别的苦然后嘛我刚才放上哎呀没想想第三个带起来都离好啦都有路真的闹的对你家那方面其他的这压力我又听到无误的我都没人家的说那你后山的事的江湖系列然后我都的话后山我要话的后山是因为说他离开了他被占了吧有时候在这儿被占了吧
သရဏိနာဒုက္ခသရဏဉာဏ်ဤလိုလည်းပါလို့သူတော်တော်ရဲ့ဥစ္စာနာမှာနိဗ္ဗာန်တည်းပို့လာပါသူကဥစ္စာကိုခွင့်ပြုပါလိမ့်လေဆရာတော်ကိုပြတ်ပလိုက်တာနော်အနန္တရာဟုပြောလို့မကောင်းဘူးဘုရားတရားကိုရှိတယ်တရားနဲ့အဲ့လိုကြောင်းရပါတယ်ဘောင်းနဲ့ကိုရုပ်ဘုံရှင်တော့ဖတ်တရားရတော့ဖတ်လိုက်တာနောက်ဆုံးချက်ကဘုရားအလုံးဘုစုလုံးဘုရားဘုရားအလုံးဘုရားအလုံးကဘယ်လိုကပြန်မရသွားပြီသေနုရသေကိုရပါပြီတို့တို့မကူရီကိုသေတို့ဘောသေတို့ကိုရနေလို့တိတိကျကျဝေပြန်ဝေပြန်ပြနေတာဘုရားပါပဲဘုရားဝင်လုံးနေပါလေအဲ့လိုကိုဘုမလို့မမနိုင်ပါဘူးတချို့ဟိုရှင်ရနာကလေကိုရတာလူနိုင်ရင်ပြီးရောဆိုနံပါတ်ကိုကတ်တတ်ကြတယ်ဘုရားကဘာနဲ့ပါတော့ပြောတော့ဘူးအဲ့ဒါဘုရားအလို့ယုံကြည်လို့မဆရာလည်းမဟုတ်ဘူးဆရာလည်းမသိနိုင်ဘူးဒါဘုရားတော့သိနိုင်ပါလေဆံယုံကြည်များနော်ဆုံးပါပြီအဲဒီယောဂီတို့ကသူ့လိုကိုကိုလိုပါကိုလိုတာတော့ဟုတ်လားအရှင်အတန်အနတ်မရတာအတူတူကြောင်းအောင်ဆိုတဲ့အောင်တော်မှာတဲ့တဲ့ဆောင်ပါကမျက်စိနာနာလျာကိုစိတ်တွေအခန္ဓာတော်ကလာတဲ့ပြည့်တဲ့သူဤဒီစေကြာဒီစေနာဒီစေစာဒီစေဥဒီစေသူ့ရဲ့လူတွေနဲ့လူတို့စိတ်တွေတရားနာရရမပေါ်ဘူးလားပေါ်ပါဗျာပေါ်ရဲ့အဲဒီနာရရတွေဟာအတိုက်တဲ့ဆောင်ပါမှာရောရှိကြလားရှိပါဘူးဒီနေရာတွေကအခါနဲ့တော်ပါအောင်ရှိသလားမရှိပါဘူးဒီလိုတတ်တဲ့ကြီးကဒီအတိုက်တဲ့တော်ပါကအခါနဲ့တော်ပါကိုလာခဲ့တဲ့နေရာမှာခဏဖြစ်လို့ခဏနဲ့ပြတ်သွားတာပါအဲ့ဒါကအာလို့ပါဘူးဖြစ်လို့ဖြစ်တဲ့ခန္ဓာ၅ပါးပဲဟာခန္ဓာဟာအာဖို့ဘူးနော်ဘယ်နည်းရဲ့တရားလေးမျိုးလို့သိရင်ပြောလို့အဲ့ဒါမှတ်ထားကျင့်သိကြရပါတယ်ဒီနည်းရောဘာမှကြောက်ရရမရှိပါဘူးအဲ့ဒီလိုမျိုးညစာလို့ရောကျုပ်ရတော့ကလောက်ကြပါအတက်တက်ရောက်သွားခဲ့ရတယ်နော်ခန္ဓာတော်ပေါက်ခဲ့ရတယ်ဖြစ်ခဲ့တဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးပဲသင်္ကြန်တွေရပြီးသုံးဖို့ဆင်းရရပြီးသုံးဖို့အဆုံးမရငါဖို့တွေရပြီးလို့ဖြူပွားပြီးတော့ခန္ဓာတော့ချင်းဘယ်ဘူးတော့အသိဉာဏ်တဲ့ဘက်ကိုကြားရပုံကိုမြတ်ဝေါ်ရှာမတူဖြစ်ကြပါရင်ပေါ်သတိဒုတိယကောင်းမှုရှင်တဲ့ကိုကျော်ဆုံးမဆုလို့ပြောသမီးမိန်းကလေးမာလာကျော်ဗတ်လာရင်လာကျော်မိုက်ဆန်လာကျော်ဒီသားတို့ကသင်္ကန်းပြုတော်တော်ဖြစ်ပါလေဗျာဘုရားရှင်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 ဘုရ
အမှတ်ချုပ်တည်းရှင်ကုန်ရှင်ကုန်ရည်ဒီကုန်များရောပါမှာကဝါကမှာအလိုတော်ကိုအသိဉာဏ်တော်ဖြစ်ပါရဲ့ဗျာသောတဲ့ဘောအမြတ်ပြချဆိုဒီကံမေဘုံညာ